ဟိုကိုစားကမစားရတယ်ကိုမစားရင်လည်းလှူလို့ရတယ်လေဟိုစားတဲ့ခါလည်းစားပါတယ်ဆန်ကောင်းတဲ့ခါလည်းအရန်ကောင်းပါတယ်ပြီးခဲ့တဲ့ခေါက်ကဆိုအရန်ကောင်းလို့ကိုကကိုပဲစားတယ်လည်းတော့လှူပါပေါ့နော်လှူပါပေါ့တော့ပျော်လို့အိမ်မပျော်တာမလဲဘာလဲမရှိဘူးပတ်စံရှိရဲ့အစဉ်ပြေရဲ့လို့မြင်သွားနိုင်ပါတယ်အမကိုပတ်စံရှိတာမဟုတ်ပါဘူးကိုအမညီမကြီးပတ်စံရှိတယ်လာပါညီလေးဒီစီဝါဆန်ပေးတယ်စီပေးတယ်ကလဘဲပေးရပေါ့ဘာပဲပေးပေးပေါ့ညီလေးလူကြောက်ကတော့လူကြောက်တယ်တော့လူကြောက်တယ်မဟုတ်လေကိုတို့တော့ကတော့ထောက်ခုဖြစ်ပါတယ်ထောက်ခုဖြစ်လို့လည်းကိုလာယူပါပေါ့နော်ဇင်းထဲမှာပျော်တာပေါ့အရင်တော့ဆိုရင်ရှူတင်ရှိမှာပဲတွေးကြတာဟုတ်ရှူတင်ရှိတောင်မှဒီအတာအချီးရောအငယ်တွေရောစုံဖို့မလွယ်ဘူးလေခုကြောက်တေးချချင်းပေးလိုက်တဲ့အချိန်ပဲဟိုလူတွေနှုတ်ဆက်ဒီလူတွေနှုတ်ဆက်ဟိုအရန်ကိုပြောပါတယ်ဟုတ်ရဲ့တဲ့များရဲ့လို့လည်းသဘောမထားပါဘူးကြီးလေအခုဆက်နေချိန်ကြီးတောင်ပေးနိုင်နေဆိုတာအရန်ကိုကျေးဇူးတင်ပါတယ်လို့ဟုတ်ဘာဖြစ်ဖြစ်ကျွန်တော်တို့အထောက်ပံ့ဖြစ်ပါတယ်ဟိုကိုစားကမစားရတယ်ကိုမစားရင်လည်းလှူလို့ရတယ်လေဟိုစားတဲ့ခါလည်းစားပါတယ်ဆန်ကောင်းတဲ့ခါလည်းအရန်ကောင်းပါတယ်ပြီးခဲ့တဲ့ခေါက်ကဆိုအရန်ကောင်းလို့ကိုကကိုပဲစားတယ်လည်းတော့လှူပါပေါ့နော်အဲ့လိုကိုထက်ရလဲတပြီးနှစ်ပြီးအဲ့လိုခွဲလှူပါတယ်ကျေးဇူးအရန်တင်ပါတယ်ဟုတ်အရှင်ခေကနဲ့တော့မတူတော့ဘူးပေါ့ကြီးလေဟိုကကားကြီးလည်းကားကြီးရိုင်းလည်းမရှိတော့ဘူးလေဒီလိုလည်းမရှိတော့နှစ်ခုလုံးကချက်ချင်းကြီးဝုန်းလို့ပျောက်သွားတော့ဟိုဇလန်တက်ခစ်ပေါ့ဇလန်တက်ခစ်ကြောင့်လည်းရိုက်ရတဲ့နေလည်းရိုက်ရပါတယ်တော်တော်ကြီးတော့ကျဲသွားတာပေါ့လုံးဝကိုမရှိသလားကိုဖြစ်သွားတာပေါ့တလားမှာဟိုဇလန်တွဲရတော့ကိုပါရ3-4ရက်ကိုအဲ့လောက်ပဲရှိလို့ဖြစ်သွားအရင်တော့ဆိုတော့ဗီဒီယိုခစ်ဆိုရင်ကိုကြီးလို့ဆိုရင်အားလားမလက်ပြန်ဆိုအားလားအမအာဦးအမဟုတ်ညနေလောက်လာရရတယ်အဲ့လိုကိုမနေ့မနေ့တခုတကားညတကားအဲ့လိုပြေးရရအဲ့လိုကိုဖြစ်ခဲ့တော့ခုကြတော့အရန်ကြီးကိုတိတောင်သွားတာလေမထင်ဘူးမထင်ဘူးဆိုတာဒါလုံးနေရံကိုပျော်တာလေပျော်တော့ရုပ်ပြီးသွားတယ်အော်ငါလုံးနိုင်သားပဲဆိုပြီးတော့ပျော်တယ်ဟုတ်ကိုဆိုရင်အိတ်မပျော်ဘူးအိတ်မပျော်ဘူးဆိုတာဟိုစားဝတ်နေကြောင်လည်းမဟုတ်ဘူးကညီလေးဒီလိုကြောင်လည်းမဟုတ်ပါဘူးဟိုအလုံးမရှိတော့အိတ်ငါမနေ့ကြမထားအောင်ဆိုရအတီးကဟိုအလုံးမရှိဘူးဆိုတဲ့ဟာကြီးကတိနေရောအိတ်ကိုမပြောဘူးအိတ်မပြောဟိုကိုဆိုတနေ့နှစ်နေ့အိတ်မပြောတော့အဲ့လိုတော်တော်ကြီးကိုဟိုခုဆိုရင်ဟိုဗမာစေးရေးပါပြန်တောက်ပြီးမှတော်တော်အိတ်ပြောင်းလုံနေရခုကနည်းနည်းတော့ပြန်အိတ်သွားပြီပေါ့နော်အိုက်ခက်အိုက်ကာလာတော့ဆိုလုံးဝအိတ်မပြောဘူးအချမ်းမကြီးထိခိုက်တာပေါ့ဟိုအရင်တော့ဆိုရင်ကိုမလက်ရှူတင်ရှိမယ်ဆိုရင်ရောင်းအိတ်တယ်မနေ့ဆိုရင်ဘိုးဆိုရင်အလုံးမထိခိုက်ပါလေအဲ့တော့ရောင်းအိတ်တယ်အခုကျတော့မအိတ်ဘူးဂိမ်းတွေစော်တယ်ဟို Facebook တွေကြည့်တယ်အမလဲကြမှာအဲ့တော့နင်းညာကြီးမှားသွားတာအဲ့တော့အဲ့လိုကြီးကိုစိုးကြိုးကြီးလည်းရှိတာပေါ့ညီလေးအလုံးမရှိရဲ့ခါကြတော့မပေးမလို့အဲ့လိုပြောတော့ဟောတော့ပျော်လို့အိမ်မပျော်တာမလဲဘာလဲမှမရှိဘူးစိတ်ကြရဲ့လို့တော့မဟုတ်ဘူးနည်းနည်းတော့အဲ့ပေါ့ကိုတစ်ခါကြီးတော့လည်းတွေးမိပါလေဟုတ်တယ်ဟိုလူပိုးကြီးလားပေါ့ငါဘာလဲမလဲငါဘာလို့ဘာဆက်ပြီးရှေ့ဘာဆက်လောက်စားရမလဲကိုလောက်ချင်တာလည်းဒီလောက်ပဲလောက်ချင်တာဟိုအကိုတင်ငယ်ချင်းတကြရင်လည်းဟိုဘာရောင်းနေညာရောင်းနေကိုကအဲ့လိုတော့ရောင်းကျင်တယ်ဒါပေမဲ့လောက်တက်ဘူးလေဘယ်ကဘယ်လိုဆက်သွားရမလဲမသိဘူးဟိုတချို့ကြတယ် live series တွေရောင်းတယ် live series တွေခေါ်ပါတယ်ဒါပေမဲ့အဲ့လိုကိုကြတိတ်မပြောတတ်မဆိုတတ်ဘူးပြီးတော့တချို့ကြတယ်ဟိုမုတ်ဒီရောင်းနေတိရမှာအဲ့လိုဝင်းနာရောင်းနေအဲ့လိုတွေလည်းရှိတယ်သူကလောက်ချက်တတ်တာဟိုကိုကြတော့အဲ့လိုလောက်ချင်တယ်လောက်ချင်တဲ့စီးရဲ့ဒါပေမဲ့ဟိုကိုအင်အားနဲ့လည်းဖြစ်ပါမလားကိုလုံးနိုင်ပါမလားဆိုတဲ့ဟာလည်းရှိရလေအဲတခါကြီးကလည်းဟုတ်လို့ပေါ့လုံးမလို့ရတဲ့ပုံမှာတော့ငါလူကိုကြီးဖြစ်နေလားဆိုတော့အဲ့လိုစိတ်တော့ရှိပါတယ်အဲ့လိုက်စားလိုက်ပဲဘာမှကိုလုံးမရှိဘူးလေဘာမှလုံးမရှိဘူးဆိုတော့တခါတခါအဲ့လိုဒါပဲဂျားပေါက်လေးရတော့တလားမှတခါနှစ်ခါတော့ဟိုမုံဘိုးသဘောထမင်းစားလို့ရတဲ့သဘောတော့အလုပ်လေးကပေါ်တတ်တယ်အကိုကန်လာတော့မသိဘူးပေါ့နော်အဲ့လုံးဝသူများကြီးရိုက်နားထားရဆိုကိုပိတ်ပညာပေးဆိုပြီးရရဲအဲ့လိုပတ်စံဒီပိုင်းနည်းနည်းရရဲအဲ့လိုပတ်စံကြီးလုံးဝပြတ်သွားတော့မရှိဘူးအဲ့လိုအတာကြီးလေးနည်းနည်းပပပေါ့လာစင်တော့အဲ့လိုရခဲ့ဆေးပြေလို့ရလားဆိုတော့အကိုလက်ရှိအဲ့လိုအဲ့ချိန်မှာတော့ဝင်ခွေရမရှိပါဘူးကိုဆေးပြေတဲ့ပုံစံပေါက်တယ်ဆိုတော့အကိုညီမတွေအမတွေကောင်းလို့ပေါ့နော်သူတို့ကစီးပွားရေးအဆင်ပြေရယ်လေအဆင်ပြေတော့အကိုကိုဆိုတော့လာစင်စားဖို့ဟိုဈေးကတော့အမကပေးလိုက်ညီမကပေးလိုက်မေမေရတဲ့သူကသူပေးကြမလို့မေမေရတဲ့သူကသူစီပွားရေးရှိရောကိုယ်ကိုမဟုတ်လို့ပြန်ပြီးတော့ကွက်စားဝင်နေရောမပူရဘူးအဲ့တော့အစဉ်ပြေဒီကောင်ဟိုပတ်စံရှိရဲ့အစဉ်ပြေရလို့မြင်သွားနိုင်ပါတယ်အမကိုပတ်စံရှိတာမဟုတ်ပါဘူးကို့အမကြီးညီမကြီးပတ်စံရှိရကိုယ်စားဝင်နေရလက်ပတ်နိုင်တာပေါ့ဟုတ်လက်ပတ်နိုင်တာပေါ့ဟုတ်ဟုတ်ဟုတ်ကဲ့